ยารณาจวายาวลาจาโตโยกิตุโรสิมยาอาโล สิยิชันตาจินโกยิจัมมาจินภิสงสวาเน ภูเซนโตหอบโยปยัตตะเมติสสะเตยามยังกู นาเลนานัยญะบาสิ นาเรอไตเลติจะบาสิ ติเรไตเลดิบวะดิขันธามะสွญญะเก โกดุขะโกเลสะติ้งอาว ရှင်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်တစ္ဆာတရားတော်တို့ကိုဟောကြားရာ၌တစ္ဆာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားတစ္ဆာယေအေးအမြိုက်စေတော်တို့ကို တိုက်ကြွတော်မူပင်ထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သော ဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2599ခုနှစ်တိုင်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ခါတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာ ဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေးတဖခင်ဂျေဇုရှင်နှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုဏ်ဂျေဇု ဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဖျားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းဂျေဇုဆတ်သောအဖြစ်၎င်းဝိသိယမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနှင့်ဟောကြားသွားမည်။ ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်။ကဲအားလုံးတရားဝဲမစခင်ပေါ့လေနှုတ်ဆက်စကားလေး ကိုယ်အင်ကိုရွာနဲ့ကိုကွင်းဆိုတော့နည်းနည်းပြောကွင်းပြပါနော်အဲ့တော့တရားနာဖို့ရွာမှာကြွတင်ရောက်ရှိပြီးတော့စောင့်ဆိုင်းနေတဲ့လူတွေကလည်းအခုကိုးနာရီတောင်ခွဲပြီဆိုတော့တို့တော်တော်ကြာကြာစောင့်လိုက်ရတယ်ပေါ့နော်ဒါပေမဲ့တရားနာဖို့အတွဲရန်ကုန်ကနေပြီးတော့တကူတကတစ္ဆာမန္တိုင်အသင်းကြီးနဲ့အတူ ချီတက်လာကြတဲ့တို့ယောဂီတွေကလည်းခုချိန်ထိညနေစာမစားသေးဘူးဆိုတော့တို့ခင်ဗျားလည်းတော်တော်ပင်ပန်းပန်းเนาะခက်ခက်ခဲခဲတရားနာလာခဲ့ကြတာဒါဆိုတော့တို့ခင်ဗျားလည်းပင်ပန်းနေပါပြီအဲ့တော့အားလုံးတရားနာဖို့အချိန်မီအောင်ဦးစင်းကလည်းဒါရွက်ဆောင်ရအဲ့တော့စောင့်ဆိုင်းနေရတဲ့လူတွေလည်းစောင့်ရကြနတ်အောင်တပင်တပန်းလာရတဲ့ပုဂ္ဂိုလ်တွေလည်းပင်ပန်းရကြနတ်အောင်เนาะ ဓမ္မဒါနကုသိုလ်လေးယူကြသေးတာပေါ့เนาะအဲ့ဒါဒီရွာကအားလုံးသိပြီးသားဖြစ်တဲ့အတိုင်းဦးစင်းရဲ့မိခင်မေတော်ကြီးဒေါ်သန်းဤမွေးဖွားရာဇာတိမြေဖြစ်ပါတယ်သူမွေးခဲ့တာတော့ဟိုဘက်မှာပေါ့လေကဘာပြူသွားလို့မရှိတော့ဘူးအဲ့တော့အခုဒီဘက်ဒါကရွာကအနောက်ဘက်ကိုရောက်လာတာဆိုတော့နည်းနည်းတော့ရွေ့လာတယ်ပေါ့သို့တော့ဒါခိုးတောင်ရွာဆိုတဲ့ဇာတိပုတိတော့မပြောက်ပါဘူးเนาะအဲ့တော့ ငယ်ငယ်တုန်းကတော့ဦးဇင်းတို့ဒီရွာကခုံမနခုတ်တယ်ဗျရွာကိုလာတဲ့အချိန်မှာခုံမနခုတ်တဲ့အသံနေရွာကြီးမှာတစ်ဖောင်ကြီးတွေရယ်အဲ့ဒီတစ်ဖောင်အောက်မှာဦးဇင်းတို့
ye chuke yada, amai yada. Ero kete galare miu miu piang tua kete nau do ku yuare male komunat dan tei mejaro bo. Ero alo tini aludo teya aludo boli uzenu ti yuama shide uzenye baduido chede unyu. Raga meroji ye mau ma meroji ma aku diau shi bare u mau ku tu suimiu nyara gare di tema shi bare mamye yi mamye tan bole mamye chi bole ero eri ati di dos na pe dos suimiu miane alung do yore ma shi jare keli yue lume meri ku tamani ra babeza aluro pime Shien tiya ngaze ne dila shien apa tiya ngaze kurang chong bau ne dina alang chong bau wache poli asa shi de pye di di pajare kuyo adana da alu do ba da au alu poli naumya a chong nyinyo ye nyinyo de lube sele biro de da pom yo ye ne no yeji mu sentan tu te yi gu udinu sele bi sao ya do wu shi ba era dini alung joya ulaje da ga ga ma bau nu ale te nyi le nyi ne la yau biro Kudu bwe ma pawe songye beja de dwe uzinga a tube wamiya wanda ne chizu de mare alungu le kong yu bare lo tali shi uza pyo cha lo bare no alung ma nyi ma nyi u bali ben ban singye kan biro la jara uzinga wanda bare ero uzinga te ya sa ya au ero a chushi au soro uzinga pali tua dadi ya le soro te ya ma Kamman kittan Winyanam bizan Tana thini ho Dimyasa bhyaya Soma zakali tuabido dhariya Eta ba le sura Kamman kittan Kan sura de Leya mine dure Bane dure Kan nga bane dure Winyanam bizan Winyanan, winyan, duro gaundu ye, winyan, sikaliha, bhiza, miyuzi ne dure, sika ba ne dure. Kanga, leyami, sika, miyuzi, tanna di ne ho, tanna ga, di miyuzi ne, apin shintan mo dure, laumbi ya re, ye ne dure, tanna ga ye. Tanaga Yemi oza bokwa no Ero kamman kitan kanga le Winyinga Myozi Tanaga Ye Dali dari yare suraga Udano kudo kaumu re piu jaro me Sura kaumu piu yin Kaumu piu ro me Sura sikali Ayyema pshepula Eri sika Myozi Myozi no Eri miozi ya ni, di sekali ya ni bido, si saun bido, kaya kan, wazi kan, mana kan, kan man sura, kan leya miyaji gu dua piutau nama. Piutau nama sura, di sekali ya miozi ya ni, di kan le miyaji gu, kan le miyaji gu, piutau nama, kan piutau loja nama. Loda, di wenyen sura miozi ya li, miozi maman ya, apa matamu. Hoga lah, mana le? Pemimpin tamu. Teka nauga lama kali, dua tanda ama tanda lejau lama dahaga. Di tanda music lama dahaga. Tenai, payi le? Tenai. Aku udah lulus rokau nuga. Pada seno piaya demi dah tawa kari pini ro. Rokau nuga music pini disiku. Tanayi ne laumala Nyanyi ne laumala lu miyin Akaun yui pshi me surat di bidhapun Eno Tali uzenga di ninyak pyojana Eno tiya gaun zengguro di lu bidhare Pinya shidu atui Padele Atui lungli No aku tu ini dah, ke ke pemain mian zaman itu yang nak lajar eh pergi di sini, sahaja ni ada pergi di sini. Ada di luji luar ni yang aku tu kaum mulu yang mian zaman wayama cangjam saya ulah. Adi wayama cangjam saya ada nak kue mah,
စိတ်ဓာတ်ကြန့်ခိုင်မှုမရှိရင်စိတ်ဓာတ်ခိုင်ခန့်မှုမရှိရင်မျိုးစေ့မမှန်ခဲ့ရင်အဲမျိုးစေ့မမှန်ခဲ့ရင်ယုံညံ့တဲ့မျိုးစေ့ရှိနေရင်ယုံညံ့တဲ့အပင်မပေါက်အပင်ဆိုတာကတိခဏနိုင်တဲ့စွမ်းရည်မရှိဘူးเนาะအမြင်ကျင်းနေမယ်ဘဝတုဒ္ဒမပြေဝဘူးအခုဆိုရင်ဒါရန်ကုန်ကကိုးစင်းနဲ့လာတယ် ဒါကကိုယ်စင်းတဖွဲ့ပေါ့လေ။ဂျန်တဲ့အဖွဲ့တွေလည်းအသီးသီးကိုးကားနဲ့ကိုလာကြတာတွေရှိပါတယ်များစွာ။ဆိုတော့အဲ့ဒီပုံကိုယ်တွေမှာခရီးသွားတဲ့အလေအထအလေအကျင့်အတွေ့အကြုံမရှိကြရင်ပညာနည်းနေကြရင်အတရားနဲ့တရားအယူအဆတွေအတွေ့အခေါ်တွေမတူကြတော့အပြန်အလှန်နားလည်မှုလွယ်တာတွေစိတ်အနှောက်အယှက်ဖြစ်တာတွေဂတိကောင်ဖြစ်တာတွေခရီးကြံ့ကြံ့မှုတွေမျိုးစုံမဖြစ်ဘူးလား။ဖြစ်ပါရဲ့ဗျာ။
pukul ini malay. Lepas ada wira wasari, amiaji mau yang lawan ni dua. Wafu sembu, na mau yang lawan ni. Yang si kau yang si dia kama cintau mu, cintai mu. Dari mau dari abis dari ku cuci mu, mui mu, mana pun saya dah. Udu mengelar di ni ni kabi dua yang mana pun sembu daru dia mu, no? Hei lo. Ailu, cangja saya ada, wayama saya ada, alu di, miasa, si ni. Ani si dalam bah, atu ejo, bahu tu ta, nyampe nya, saya kong a, masih ye, kudo ye, lo ye ne, bapsem. Angkudo be ni bau dam. Elah dah lego, udahnya di ni nya, dari bebu a, acang kau bola, bola lo udahnya, pinya si atu e, no, acing ale tay miao, kuna igwe, no, paysa le luri go. เราเอชเนี่ยดูดีก็เป็นมันเนี่ยดูดีก็อารมณ์เสียงพี่เอาเมียนเมียนตัดตัวฮอบี้ยามาบอดีเนาะเฮ้ยก็ด่าลีเนี่ยชี้ข้างอะไรก็การงานเลยอามีเอริเลมีบอกมาเป็นเป้ามาก็วิญญาณสุรเอ็มยูสิมาเลยเลยเอ้ยวิญญาณแต่เมื่อคุณอุตส่าห์ดูดูร้องดูน่าเลยทามาดีวิญญาณสุรเอ็มสิวิญญาณสุรอะไร คุณรู้ว่าโน้ตสิสิ่งก็นักการเนี่ยจะคุยลงมาเยี่ยงเราล่ะร่างกันนะที่สิ่งก็นักการเนี่ยเยี่ยงเราในร่างกันนะไม่เอาไปในร่างบอกว่าเข้าไปเนาะคุณจะรู้ตัวเราเนาะก็อาตุดาวาปุถุสโนสุเรจามีมีสิ่งเดือดเลยละจามีสิ่งเดือดเลยละอ๋อจามีสิ่งเดือดเลยลูกกูขันยุทธายิน แต่นายเอาเข้ามาละเนี่ยยี่เราจะมาละเอ้าปุ๊บก็ปุ๊บอยู่ยังชาลูเนี่ยมาใส่มุนอ่ะนี่เจเนี่ยเนี่ยเชนได้เชนได้บอกเลยคืออลูกาลาสุอลูกาลาบอกอลูบ่ได้ยาวเวลาเรกาลาสุลาเรกาลาขี้ตัวนี่เรารู้สึกขี้ตัวบอกเชนได้เชนได้มาจงด้วยนี่อะไรอายุนี่ ไอ้ที่เจ้าหน้าเนี่ยอายุไหนอายุไหนกูดูกันตัดดีกับบีรอไปยี่เล้าไหนของจูดามไอ้ด้วยคุณอุ้งอ่ะปีท่าเรื่องเดียวกันจริงอ่ะบาร์เรื่องปีนี้สิจูดูปีนี้สิเที่ยวเที่ยวมั่วบุเนาะเดี๋ยวนี้ตามันนี่เชื่อมโยงไว้สุดละตามันนี่เรื่องนี้ต้องใส่เนี่ยเดียวกูไว้อุ้งอ่ะฮอบบี้มาบ้างตัวต่อนี่ก็รอยี่ร้อยมาอุ้ยสาระกับบาร์เดียวฮอดอน ไม่รู้ว่ามหาดูเป็นมาทำงานดีเลยบันดิตตาตามันนี่ฮะล่ะอดีกาก้ามหาดูก้าเจ้าบิวลาบิดอปันนิดาตามันนี่เลยคนนั้นได้อายุมันจะตัวอะไรเอ้ยคุณเลยดีนี่อุ้งอ่ะไม่รู้นาบุวิดาเด็กอ่ะไปยีวดาตามันนี่เลยเจ้าบิวมาดูเจ้ายีวดา ยีวดากาเลยคนนั้นเนี่ยด้านเนี่ยยังหันอาบเชิดตัวคนนั้นเนี่ยด้านเนี่ยเอ้ยยีวดาคนนั้นเนี่ยด้านเนี่ยยังหันอาบเชิดเลยสุดละดูดีปีนี้ไม่ได้รู้ละปีนี้สิได้รู้อาจจะอารมณ์อารมณ์กูปีนี้สิได้บอกกูรู้ด้วยอุ้งอ่ะสูจินเลยเอ้ยเราดียีวดาเดียร์โดเรมาปาร์เรปีนี้สิได้ยังด้วยนะตัวเราเอาโน้ตด้วยเลยเท่ากูเชื่อเลยไม่รู้ ใช่ไหมเลยใช่เอาอุ้งอ่ะบ้านบุบยามาบ่อยเนาะเออปีนี้สิได้ไปรู้ด้วยเลยสุดละด้วยสุดละสิบเลยมิวสิเนาะ
Pinyasi Turo Gong Chutan Wen Dwajare Poguri Ye Hori Music Turu Music Winye Music Ha Pelao Mia Chutan Dale Pelao Mia Kong Dale Music Pelao Kong Dale Sura Ligu Uzino Dini Hoja Naja Yene Atu Yu Jame Chinyame Bo Ero Yivada Sura Ga Dupia Tada Naro Ma Yaswa Piyashi Kuro Mia Jiye Leya Doya Apa Lize Ye Kong Zong Pinyaya idde pide, betulai. Sendari bodra, semnya cie ni engezo. Elok sendari bodra guru mnya cima, mau nama koneyausi. Elok koneyaus sendari bodra galai tu ye tu paysaine gari cawse do. Pisi osari gu sunlo biro gari cawse sunlo biro yahang wedwana. Tiha shame sobro ubedai dana golida hala. Sendari bodra ne sema mauglan lau tengai jen ne yau kamu kong ni kansa yen puai ji yen ani tawe ga ya biro yahan wo doare sura alau mati ula. Eni ma turo miyo yo tawo ku eni ya nainga biya wu doa jare kajaro eni ya ma nalanda taka doji sura da sendari bodra ya muiya mi muiya yua tu mui puaya tai kango siri te biro eni ma nalanda taka doji sau tara pinya siri pau puare ya. Bare. Pinyasi di papuare ya, elo, sendari bodra ini mui puare niya bo, eli niya ma, sendari bodra ga, tu tui ge de tui, puelan tu mui uzeno turagan uri macibu la, cibu le, puelan ni miasa cibu la be, tapi me utari bodra lu tui ge de tui miu, tui bu, elo sendari bodra lu sura, nama cianya ngaya si de, ubah awang ngaya kalida so, nama cianya tetau ne, tu biaya itu de tetau si ne bi. Ela di benda di tahun ni dia, biar benda begini tu, tuan cini ni ye ni, benda begini mana, ni awal, parami acau dakan ni ye, lusamu, dakha, di begini muzi gali ye, sentan cemye muzau, benda cini ye tuil lagi, bah tuil le sura, ha ngaro kuda biar benda begini cini dah le, na ane dia soyan di luar dia awam, sura, ngaro le. Shima mahobhu surat turu atan nasejo ayuwe lauka bo surat dan senza ji buwe ji yene pila ne tangwika hobu no turu reza buwe ji yene bhe mida matua tibu bhe mida mima matua tibu bhe za langa bhe lu ha bhe ha nguzi ha bhe ha luansi ha ne di nao da lai ni ma di dui miu surat pinya si bibi dui lai da tu dui ha mamma mula ku uzi no turu rongdu ha alo alo saipyo shen mu surat Lojin lah, lojin lah. Lojin ni, tanya le ayuh ni wo. Lojin ni, ni cahaya je, ni aje biar sunyi lola je. Dah ni agong long ludaai, lojin ni. Lojin ni lo, ni lojin muri yang nama, pinya siaga belu tui lai leh sura. Aku yang ni le ngaruh kamu gong jalan dia, terdengar be. Tawara, mahuk. Aku uzin lo tu orang tu biar sunyi mula lojin mula. Terdengar biar jenah la, tawara biar jenah la. Dah tak ada wadah ye, dui. Ho, ini mah pinjam si ne pinjam eh bahagia dah le zulah. Pinjam eh ni ka dia biar ni ko seka seka biar bu senjahan ini. Pinjam si aja dia biar mien ni dalam memien ni mula lu cilek. Elo pinjam si senjari bodoh lah tu le dia mien ni dalam memien ni mula. Memien ni mula so video tu lulan syabi piah dah dan arah le mian mula. Yang no tu si jeng alun sun dua repin, ni mana repin dek salaru, tidu bersalaru, uba salaru, ni mana doya. Di bawah ni ada yang mana ceri mai repin dua. Deka ni romo repin dek songda, uba zina, faham no? Benar yang repin dua itu. Ngaya, sendari bodoh ane bauin, caw ya, tu romo nama benar yang siapa? Kuni ya, nau songja ni raga, jiwada ngaji de. Elok ye wadah ngaji deh, kena ni juga bersih deh surau. Senari bodra si deh. Tu nyabi nyaci maro, turu miyu, turu nyigo maunmari ya si jago yonghar deh. Yonghar lo, niza ya bawen jengu mata deh. Ngaji le ye wadah mian akeh yu engah cuapi lagi ye, tengah wapu cuapi lagi ye. Minu tu deh cangga dah kopi dot, kau yang kau bela jah. Miba kau down ni bu. Kau yang dah menisura, miba kau biar je, ya ma wilu ya. Mana biduhi anung jadu, kau yang ma mau bu, yang kami bu gudang ma, dah tini ma,
mei ade apie kin au mei ade pousa mada pidu hi anunya do mada pidu mi kin pha kin jesu shin do di anunya dan anu nyut khwin lo ati ati phit ba yi lo de lo mei ade ero shin da ri boudara ako ji song ako ji apha ya de tu ga be pha kin niya ga ni ta won yu ba de ho mi ba ri pyan mi bo a chein ma ya da mo lo ma phit nai na mo lo ni ro maung la yin တင်ငန်းဝတ်ပေးလိုက်ကြဟောပညာရှိရကြိုတွေးထားတယ်ပြန်ရှိပါလို့ထားတယ်ကြိုတွေးထားတော့သူအတွေ့အတိုင်းကြိုတင်ပြီးတော့စီစဉ်မှုတွေလုပ်ထားတယ်အဲ့ဒီသူတွေးတဲ့အတိုင်းပဲရှင်သာရိပုတ္တရာရဲ့မေတော်ကြီးเนาะမာနနီပုံလေးမကြီးကလည်းဘယ်ပေါ့မလဲသူကလည်းဒီလောက်ပညာရှိတဲ့သားတွေမွေးထားတယ်မိခင်ပဲသာသမီကောင်းတယ်ဆိုတာမိဘကောင်းလို့သာသမီတော်တာ မိဘတော်တို့လက်ဦးစရာမိတိုင်းစွာသာပုပ္ပါစရိယမိနဲ့ဖအဲ့တော့သာသမီကိုအပြစ်တင်ခြင်းရင်မိဘအရင်ကြည့်နော်သဘောပါသလားကြီးကဲကောင်းပြီအဲ့တော့ဘုံနေမကြီးကစဉ်းစားတယ်ငါသားအကြီးဆုံးကလည်းတဲ့ဥပဒိတ်သားကသူ့စည်းစိမ်နေအကုန်စွန့်ပြီးယဟန်ဝတ်သွား ဒါတယ်မကဘူးနောက်ကသူ့ညီတွေညီမတွေပါအကုန်ခေါ်သွားတာအိမ်မှာဘယ်သူမှမရှိတော့ဘူးတဲ့အခုအငယ်ဆုံးသားလေးဘယ်သူပဲကြံတယ်ရေဝတ္တပဲကြံတယ်ရေဝတ္တကလည်းခေါနနဲ့ငယ်သေးတယ်ငယ်ပဲငယ်ညာတော်လဲသူ့ကိုဒီတိုင်းလွတ်ထလို့သူ့ကိုလာခေါ်သွားရင်ငါဒီစည်းစိမ်တွေဒီဥစ္စာတွေဆက်ခံမဲ့အမွေမရှိဖြစ်တော့မယ်မျိုးဆက်ပြတ်တော့မယ်ဘာပြတ်တော့မျိုးဆက်ပြတ်တော့ဟော ဘုရုဇင်တွေကမျိုးပြတ်မှာကြောက်နော်ဘုရုဇင်တွေကမျိုးပြတ်ပြန်မျိုးပြတ်ရင်ဘာဖြစ်မလဲမျိုးပြတ်ရင်ဒုက္ခတွေပြတ်တာဗောဒါခင်ဗျားတို့ကတရားပွဲတွေပြောတာဟုတ်ဗျာဟင်ကိုမျိုးနယ်လေးကိုတော့ဂုံယူခြင်းရတဲ့လူတွေကြီးပဲជីပွားခြင်းရတဲ့လူတွေကြီးပဲဟုတ်တယ်မလားအေးပညာရှိတွေကြဒီလိုမဟုတ်ဘူးပညာရှိအတွေးကြတော့မျိုးဆက်ပြတ်တယ်ဆိုတာ ဒုက္ခပြတ်တာမျိုးဆက်ဆက်နေတာဟာဒုက္ခဆက်နေတာကြည့်လေတန်တရာတခွေလုံးခင်ဗျားတို့ကျုပ်တို့လဲခဲ့တာချမ်းသာတာပါလားပါပါဘုရားကဲကြည့်တန်တရာတခွေမှာတို့အကြောင်းအကျိုးသိခဲ့လားမသိခဲ့ဘူးလားသိခဲ့ပါဘူးခင်ဗျာမသိတာကအဝိဇ္ဇာပစ္စယသင်္ခါရဆိုပြီးရမ်းမလို့ဘူးလားလောက်တော့သင်္ခါရပစ္စယဝိညာဉ်ဏယုတ်တလာနာဖသဝေဒနာမရဘူးလားဘာသစ္စာရ အဲ့တော့အတိတ်ကလုတ်ခဲ့တဲ့အကြောင်းတရားကြောင့်အခုပြစ္ဆုတ်ပံအကျိုးကဘာရလဲအဲ့ဒုက္ခသစ္စာကြီးတွေကပဲတဏှာဥပါဒံကံနေနဲ့ထပ်ပြီးတော့နေစဉ်ကာယကံဝစီကံမနောကံနေဘယ်လိုလဲလုတ်နေတဲ့ကံတွေကလေလိုပြလိုလွတ်မှလားအကျိုးပေးမှလားအကျိုးပေးတော့ကံမဘဝပစ္စယဇာတိဆိုတော့နာအနာကမှလည်းဘာရမလဲကြီးတော့တို့ကအတိတ်ကလုတ်ရကြောင်းအခုဘာသစ္စာရလဲကဲပြစ္ဆုတ်ပံလဲဘာရဖို့လုတ်နေကြတာလား ဒုက္ခရဖို့မျိုးဆက်ဆက်တယ်မျိုးဆက်ဆက်တယ်ဆိုတာဘာမျိုးဆက်ဆက်နေတာတော့ဘာမျိုးဆက်ဥဒ္ဒထွန်မျိုးဒေါသမျိုးလားဒုက္ခမျိုးလားဒုက္ခမျိုးပါဟမ်ဥညိုမျိုးဥမောင်ကိုမျိုးလားဒုက္ခဆက်တယ်လားဒုက္ခဆက်ပါဟဲ့အဲ့ဒါကိုသူ့မျိုးငါမျိုးသူ့မျိုးကြကယူဆိုင်တယ်ငါမျိုးကြကယူမဆိုင်ဘူးသူ့မျိုးကဘဲ့နေငါမျိုးကဘဲ့နေ ဒီဒုက္ခသေးခြင်းကိုယံဖြစ်နေသေးဗျာသဘောပါသလားဘာသစ္စာတွေလို့ဒုက္ခသစ္စာတွေအဲ့ဒါကိုငါမျိုးမဟုတ်လို့မခေါ်နိုင်ဘူးသူ့မျိုးကြတာမဟုတ်နိုင်ဘူးရှင်းလားကောက်နေရတာနဲ့ချိန်နေရတာနဲ့ယံဖြစ်နေရတာနဲ့သူ့စီမလာဘူးနဲ့ငါနှုတ်မဆက်ဘူးနဲ့ဟာရှုပ်ချက်ကိုခန့်နေတာသူ့မင်္ဂလာတော့လာပြီးတော့မတည့်ဟိုအပြစ်မတင်နေဗျာတရားမှမမှတ်မိဘူး ရှင်ပြတပည့်တော်ဘာတော်လဲသိလားလာမမေးနဲ့မသိဘူးဘာကိုဟာကိုတောင်မှတ်မိတာမဟုတ်ဘူးသဘောပါသလားဘာလို့ဆိုတော့ဓာမြားလုံးလို့ဘာမြားလုံးလို့ဒီဒုက္ခမျိုးကြီးမှတ်နေစရာမှမလိုပဲနဲ့ဥစ္စာသဘောပါသလားဘယ်ခန္ဓာဖြစ်ဖြစ်ဘာသစ္စာသဘောပါသလားအခုဒီတိုင်းမှာတရားနာနေတဲ့ထက်မှာကြုံမျိုးမတော်တဲ့လူတရားဝင်မရှိဘူးခင်ဗျားတို့အမျိုးတော်ဘူးလို့ဒီလောက်ပဲမမှန်လာတာဒီလောက်အောင်ကောင်းနေတဲ့
ခင်ဗျားတို့ဘာမျိုးတွေတို့အဲအဲ့တော့ဒီတဲ့အမျိုးမတော်တဲ့လူမရှိဘူးဒါဖြင့်မျိုးဆက်ဆက်တယ်ဆိုတာဒုက္ခဆက်တာသဘောပါသလားမျိုးဆက်ပြတ်တယ်ဆိုတာ
Doga piada mana ni madiu? Boleh mai madiu? Cenari boleh ramai lagi. Madi lo. Tu file masih lo uteh mana? Cia dah. Tengah mai yang ngara si zaman cedok mabeh sopi lo. Tuh shui terhi jin. Cenari boleh ram. Shui terhi lu sura. Malu tu lo. Cenari boleh ram piada no mule. Beri ni bang sanggama. Meroji kali, dekat sui piatta bau ngaya, sui ekam mandang ngaya, dilu mandang mau puno. Dahar piazau di ne abah, no bayi daun biau macamai. Kalau mandang deh laji deh, oh ngah mandang kali cai dah, no. Cai suku le bama malu nai, iboleh biau. Mani ama uzeng arah ubi, elo arah cajanan lah macamai nai. Laji biau no laji lejo, oh hau bawi dah dulu tahu zame, abianji lo sui awu niko pepe go daun. เทียร์เราเทียนซุบบ่เว้ยแต่ว่าบาดละเออเราง่าได้เราเสียพยามูไปเจ็บบ่เราไปดองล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 งมือชิวแต่เมื่อตัววัดที่เดินได้มูท่าเราอีเทียร์เราเดียร์น่ารู้ยากละบ่เนาะเออพี่มาชิดีแล้วมันดีกว่าชิดีเดอเนเนอีเมก้าวมองมองท่าบ่เนาะแกเออเราอะไรบ้านมีอะไรรู้มั้ยเออมาแล้วนี่บ่เนี่ยมาอีกอ่ะเด็กก็มีเสียชนะเสียชนะ คนนั้นได้ยี่วันได้เลี้ยงมิวเซ่พี่ตัวมาสู้ลูสู้ไปตัวช่วยตัวเที่ยงช่วยตัวเที่ยงเชื่อวิโดหัวกะคนนั้นได้มีเนี่ยไอ้น้องชาบิมาเนี่ยอ๋อคนนั้นได้มีเนี่ยไอ้น้องชาบิไอ้น้องชาบิเราเยาว์ได้เลี้ยงตัวไปเราไม่มาดาวมอลีตัวไปเราดาวยามไปเราวิ่งผ่านตรงอาลงส่งตรงยี่นี่ดาวยามเมงลาบวยจีเจียมปะก็เลี้ยงเราบ้ามาไม่ได้บ่าวเมงลาสองสู้ลูสองลาย สามีตัวเราดีตัวเราด้านเนี่ยตัวเราตมีกูตัวเราตมีเนี่ยมีบ้าบูบารีกันกระโดดเลยข้ามาสูบไปมาเลยตัวเราตมีมีบารีอ่ะเนาะได้ที่ชามาท่าไปดูเรียตัวเราตมีมีบ้าบังบารีกันสูบไปได้ที่มากระโดดไปกระโดดเลยข้าเจ้าเรามาตัวเราตมีเลี้ยงกูเอ๊ะตมีเลี้ยงกันไม่รู้ยัง อภวาอันนี้ตัวเราต้องมีเยอะมีหน่วยเรามาจีโจอภวาก็อัตตยานนั่นเสียชีวิตเลยอัตตาเปล่าชีวิตตยานนั่นเสียชีวิตเมนูเยอะอภวาเยอะจริงๆตยานดีกว่าไล่นาจริงสองปีเดียวอัตตยานนั่นเสียใจใจเมนูดีเลยเนี่ยดีมียาอัจจุระกว่าป้องพ่อยุ่ยมีอะไรต้องมีหน่วยกูสองเสี่ยวนั่งยาสี่กงตัวดีไม่ตัวเดือดร้อนละ ไปเลยไปเลยที่เรียนดีมีอาเบียที่เนี่ยแต่ที่ยังนั่งเสียชีเดไม่รู้อภวาลูอภวาเยจริงจริงที่ยังตัวอาเตชีวิสุรตัวมาโกจริงที่ยังกองกองเนี่ยไม่ใช่หรอเอ้กูอาเตชีเรื่องรู้เรื่องตัวไม่ยังเลยอภวาบาซาดรู้เปรูนีดรู้เปรูไทยดรู้เขากันละเอ้อตัวเยจริงจริงที่ยังรู้ไรนาเลยไอ้น้อง เชื่อมาพี่ไอ้น้องเชื่อมาจริงวุฒิมิสิวละเอ้ยไอ้ที่จริงวุฒิเก่าหนึ่งไลน์น่ะพี่ดอกอภวาเกิดตัวเส้นเนี่ยที่อันเสียชีวิตที่เลนที่มียานเนี่ยน้องส่งมาไปเลยว่าไม่เอาบ่มาบ่าวจุดที่ข้อมาบ่าวเขาอยากรู้สักก็อยากรู้ดาเต้นเต้นไปจุดที่เอาลาบเชิดเดือดรู้สู้สารเรื่องมันเบาเมียตัวมีอยู่สองเสี่ยวในมาซีเอ้ยอะไรนี่รู้เรื่องที่ยามันน่าอุ้งว่าที่จะเรียกตัว what are follow เนาะเอ้าโหรว่าเจ็ดท่าเรือหายโอ้โหทีวีดีโอไอ้ดังเสียวเสียวโอ้เดี๋ยวเราดูเรื่องมีอายุอย่างนะอากูด่ากันโอ้ยงั้นถ้ากระด้างนี่ล่าเร่ล่าดังจีวีดีโอดันแต่มีอยู่เปียงวีดีโอฮอร์โร่ตัวเราหนักกูเจ็ดท่าเรือสามวันสุดสามวันจ้ามันยังเข้าไปละเฮ้ยต่อไปเลยมีอะไรต่อมีอยู่ไหนกู สองเสี่ยวในบาซีไม่เบี้ยวละเบี้ยวดอกฮารีคนนั้นเนี่ยได้ยี่วันได้ลีอัดด้วยยี่วันได้เบี้ยงอะไรไทยน่าเท่านี้ละตู้เล่โมกุตู้ก็สูบไปเล่โมกุตู้พ่อเลยตู้มกรอดีตู้ไม่เล่มกรอดีบุเข้าไปเนาะไอ้ดอกตู้เบี้ยงตู้เนี่ยเล็ดชายอะไรคนนั้นเนี่ยแต่เราต้องมีกูจีจีบีดอกเนื้ออุจิโดเลย คุณน่ะสู้เลยจะนอบยามเบี้ยวจังไปเลยไปเลยอุ้ยเราดอยเราคุณน่ะไปเลยเดี๋ยวสู้เลยจะนอบยามเบี้ยวจังมั้ง
ne pyo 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 sa ma atat 120 shi bi phit do no tangay ma le ti ye apwa ko chi bi do apwa ye jin thong at de taya ko jin saung bi do atat 120 tai tai di lin di maya ne myat taw myo nwe ko saung shao nai ba si oh tapi apwa chin ne taya ဟုတ်တယ်တော့ဗါလဲလဲအဲ့ဒီဖွားပဲမလဲတဲ့တော့120ဆိုတော့ဟိုမှာအေးရဖျားကဖြစ်နေမှာပေါ့အော်အဖွားကိုတွေ့ကျင်တာလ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 ာမလီငါမြေးလေးရတော်လိုက်တာပြအဖွားပဲပေါ့မလို့အေးရပေါ့မှာဖက်လက်120ဆိုတော့ဖက်လက်စူးစူးပြိုးပြိုးရှိပါဦးမလားအဲမြက်တွင်းကဟောက်ပဲအယိုးကငေါ်လောကိုယ့်လက်မှာကိုယ်မသိနိုင်ကိုယ့်ခြေမှာကိုယ်မသိနိုင် ဆိုတော့120ဆိုတဲ့ပုံစံကြီးကြည့်လိုက်တော့ဒုက္ခနဲ့သမီးနဲ့120ချိန်နေဘလို့နေတော့ဟမ်120အဖွားကြီးကကြည့်ရတာမင်္ဂလာလဲမရှိဘူးလှလာပါပါရှိရလားမရှိဘူးဒါဖြင့်ตายရစရာမရှိပါဘူးတက်မဲ့စရာခုံမင်းစရာအဲ့တော့အခုကဒီသရိုသမီးကိုအဲ့ဒီအရွယ်ရောက်အောင်လို့စုမပေးဘူးလားပေးလိုက်တော့သူကသရိုသမီးတလဲကြည့်အဖွားကြီးတလဲကြည့် ပြန်မေးတယ်သူကသူ့လိုဖြစ်မှာလားဘာလဲဘာလဲကျုပ်ပြောတာလည်းရှောက်မပြောနဲ့လေဗျာဟောဒီခုနှစ်ဒီသရိုသမီးလေးကဒီအဖွားကြီးလို့ဖြစ်မှာလားဒီလိုလေးလို့ဥမ္မာပေါ့သိတယ်ကျုပ်ပြောတဲ့အတိုင်းလိုက်လာမယ်ဆိုတာ သူကသူ့လိုဖြစ်မှာလားဘာလဲဘာလဲဒီခုနှစ်သမီးလေးကဟောဒီဖွားကြီးလို့ဖြစ်မှာလားအေးဘောသူအဖွားတိုင်းအသက်ရှည်အောင်နေနိုင်ရင်ငါသားဘယ်လိုဖြစ်တာလဲငါမြည်ရည်ဒီလိုအသက်ရှည်မှာပေါ့တိလာဒီမှာဘယ်လောက်ကျက်သေးရှိလဲဟမ်ကြည့်ရတာပုံမလောက်သဘောပါသလားတွားလည်းမရှိဘူးသဘင်ကကျို့လို့ကျဲတယ်ဟုတ်ကလား လက်ကတုံတုံစကားပြောတော့မတန်မစွမ်းသဘောပါသလားဒါဖြင့်အိုနေတာမင်္ဂလာလားဇရာပိဟဲ့ဇရာကိုမြတ်စွာဘုရားချမ်းသာတယ်ဟောလားဆင်းရဲတယ်ဟောဟောဟောဒီပညာရှိခုနှစ်နှစ်သားပညာရှိကသိတယ်ကြီးလိုက်တာနဲ့သူနှုတ်ကတော့ထုတ်မပြောဘူးဒီလိုကြီးဖြစ်မှာလားဒီလိုကြီးဖြစ်ရင်တော့ သဘောပါလားသဘောပါပါခင်ဗျားတို့ကတော့ဖြစ်ခံမှာဖြစ်ရောပေါ့လေဂျင်းနဲ့သလားသဘောပေါက်သလားဘုသူ့အတွေးတို့အေးဘယ်နှစ်နှစ်သားခင်ဗျားတို့ကျုပ်တို့နဲ့အတွေးတူလားမတူဘူးတူရပါတော့ပညာရှိသဘောပါသလားသူ့ဝိညာဉ်ကို ညာနဲ့ရေလောင်းနေတဲ့ပုဂ္ဂိုလ်။ဘာနဲ့ရေလောင်းနေလား။အခုခင်ဗျားတို့ကျုပ်တို့ကဘာနဲ့ရေလောင်းတာ။တဏှာနဲ့ရေလောင်းတာ။အိုမာမန်းသိရတဲ့လဲ။ပေါင်းနေတာပဲ။စွန့်နိုင်သလား။ပေါင်းကျင်တဲ့လူကလဲ။ပေါင်းကျင်နေတာပဲ။ဘာဖြစ်လို့ပေါင်းကျင်လို့ဆို။သူအိုရာလိုချင်လို့ပဲဖြစ်မယ်။သဘောပါသလား။ အဲ့တော့သူတို့ကတဏှာရေလောင်းထားတော့တတ်မဲ့ပြီးရင်ခုံမင်ပြီးရင်အဲ့တော့နှစ်သက်ပြီးရင်အဲ့တော့တကယ်နှစ်သက်ဆရာရှိသလားဆက်ဆုပ်ဆရာလားဆက်ဆုပ်ဆရာအခုခင်ဗျားတို့ခန္ဓာကြီးကသူ့ပါကြီးလားအသူ့ပါကြီးလားအဲ့ဒါတရားနာတော့မြိုင်းနေတာပဲအိမ်ရောက်ရင်တော့ငါရောက်ကြမှာမစွန့်နိုင်ဘူးသဘောပါသလားတရားပွဲထဲမှာတော့ငါအလင်ငါမရရှိသလားမရှိဘူးဘယ်မှာမရှိတာတော့ တရားပွဲထဲမှာမရှိတာအိမ်ရောက်ရင်တော့သဘောပါသလားအခုတော့တရားပွဲထဲမှာလို့ခဏနေဖုံးဆက်အောင်မှာအင်းအစိတ်ပူနေဦးမှာလေဟိုကားကလည်းပြတ်တယ်လို့ကြားတယ်သဘောပါလားအေးတို့အဲ့ဒါတွေအဲ့ဒါတွေဘာလို့လဲဆိုတော့အင်းဟာကြီးနဲ့အဲ့တော့အိုနေလဲခွာနိုင်သလားမွေးရင်ခွာနိုင်ဘယ်သူရေလောင်းနေလို့
အခုတော်ကောင်းတို့ဘဝဒုက္ခမျိုးစုံမရှိဘူးလားအဲ့တော့ဒီဒုက္ခတွေဘယ်လောက်လန်လာတာဝေကရပြီလွတ်အောင်ရုံးတော့မယ်လို့စိတ်ကူးသလားအန်ကြိတ်ခံသလားအင်းအဲ့တော့မတတ်နိုင်ဘူးလေဦးဇင်းရဲ့ဖြစ်လာမှာတော့သဘောပါသလားဘာသစ္စာလဲဘာသစ္စာလို့ဖျားတို့ကျတို့မျိုးကဘာမျိုးတို့ဒုက္ခမျိုးရေဝတကခုနှစ်နဲ့ကောင်းကောင်းသိတယ်အဲ့တော့ဟမ် ဒါကြီးကဒီလိုဖြစ်လာမှာဆိုတော့ဥဒ္ဓနတို့တော်ကောင်းတို့အမျိုးကအိုရတဲ့အမျိုးနာရတဲ့အမျိုးသေရတဲ့အမျိုးဒါပေမဲ့ဥမာရဏီမျိုးပါပါဝီမျိုးများပါသေးတာမနာပဲနေသလားအဲ့တော့တကယ်ဥဒ္ဓနတို့တော်ကောင်းတို့ရဲ့အမျိုးအစ်စ်ကဘာလဲအိုမျိုးနာမျိုးသေမျိုးပြန်ပြော အဲ့တော့ကိုယ်မျိုးတည်းမှာမအိုတဲ့လူရှိပါဘူးဗျာမအိုမဲ့လူရှိပါဘူးဗျာမအိုတဲ့လူလည်းမရှိဘူးမအိုမဲ့လူလည်းမရှိဘူးမနာတဲ့လူရောရှိပါဘူးဗျာမနာမဲ့လူရောရှိပါဘူးမသေးတဲ့လူရောရှိပါဘူးမသေးမဲ့လူရောဒါဖြင့်တို့မျိုးဘာမျိုးတို့အိုမျိုးနာမျိုးသေမျိုးဘာသစ္စာတော့အဲ့တော့အမျိုးဆက်တဲ့ဆက်တဲ့ဆိုတာဘာဆက်နေတာဒုက္ခဆက်နေတာသဘောပါသလား အဲ့ဒီမှာရေဝတကအကြံထုတ်တယ်ငါဒီတိုင်းသွားနေရင်ဒါကြီးနဲ့တွေ့ဟုတ်ပြီနော်အခုတိုင်းကလက်ခံပြီးတော့ဆက်လက်ပေါင်းသင်းနေရင်တဲ့ဒီတရားနှစ်ဆယ်အဖွားကြီးနဲ့သွားတွေ့မှာတဲ့အဲ့တော့ဒီလိုအဖွားကြီးမျိုးတော့ငါမလို့ခြင်းဘူးအဲ့တော့ဒီလိုအပ်တဲ့သူ့လဲအိုရတဲ့ငါလဲအိုရတဲ့ရေဝတကကြည့်ပြီသူ့မင်္ဂလာဆောင်ပေးနေတဲ့အမေသူ့မေလဲဒါကြီးလာပြီ ဒီတော့သူ့အမေကြီးတော့လဲအိုနေပြီသူ့ဖွားကြီးတော့လဲအိုနေပြီဒါဖြင့်သူတို့မျိုးကလဲအိုမျိုးဂျိုးမျိုးကလဲသူ့မျိုးတို့မျိုးလေးလောက်ကြအောင်နော်သူ့မျိုးကလဲအိုမျိုးငါမျိုးကလဲသူ့မျိုးလဲနာရတဲ့သူ့မျိုးလဲသေမာပဲအဲ့တော့အိုနာသေမျိုးဓူပေါင်းမှာတော့သဘောပါသလားမအိုမျိုးရရင်တော့ရှားယူခြင်းယူရနေလို့ မအိုမျိုးများရှိလားမနာမျိုးမသိမျိုးမသိမျိုးဒါဖြင့်မျိုးကောင်းယူကောင်းနေလားဒုက္ခမျိုးတွေလားအေးအဲ့ဒါအဲ့ဒါဒီမှာဝိညာဏံဗီဇံဒီမျိုးစိတ်ကလေးကခင်ဗျားတို့တဏှာရေသာလောင်းခံရရင်ဒုက္ခနဲ့ပဲတွေ့ဘူးအခုခုနှစ်နှစ်သားတာမဏိခုနှစ်နှစ်သားရေဝတာလေးကသူ့စိတ်ကိုဘာနဲ့လောင်းလဲဉာဏ်ဆိုတာဆင်ခြင်တာ ဦးဇင်းသင်ထားဘူးတဲ့အကောင်အဆိုးပိုင်းခြားသိဖို့ဆိုတာပိုင်းခြားသိအောင်မလုပ်ဖက်သိပါမလားသိပါဘူးမသိဘူးအဲ့တော့သူ့စိတ်ခဲသူစဉ်းစားတယ်အဲ့တော့သူ့ဘက်ကလည်းအိုမျိုးငါဘက်ကလည်းအိုမျိုးသူလဲသေမှာငါလဲသေမှာသေမှာချင်းတူတူငါတို့ကဘာလို့ဒီအမျိုးကိုဆက်နေဦးမှာလဲသူနဲ့ငါနဲ့အိုနာသေချင်းပေါင်းရင်ဘာပဲမွေးမလို့ ဒါပေမဲ့သားလေးသမီးလေးမွေးတယ်လားအိုနာသေးမွေးလားအဲ့ဒါကင်မွန်းတဲ့မင်္ဂလာတဲ့ပခက်တင်မင်္ဂလာတဲ့အဲ့တော့ဘာမင်္ဂလာတော့အိုနာသေးမင်္ဂလာနောက်နာမည်ပြောင်းဖိတ်အိမ်မှာအိုနာသေးတကောင်တိုးလာပါသဖြင့်သဘောပါလားအဲ့တော့သားလေးတကောင်မွေးတိုင်းအိုနာသေးတကောင်တိုးဖိတ်ရှင်းသလားဘာသစ္စာတိုးတာတော့ဒုက္ခသစ္စာတိုးတာခင်ဗျားတို့ကပြောနေတယ် ရွာတယောက်တည်သွားပြီအမျိုးတယောက်တည်သွားပြီဆိုငိုလိုက်ကြဘာလို့ဆိုဒုက္ခရောသွားလို့ဘာဖြစ်လို့ဒကောင်ရောက်ရင်ဒကောင်ရောက်ရင်ဒုက္ခဒကောင်ငြိမ့်တာမဟုတ်ဘူးလားသဘောပါသလားအဲ့ဒါတယောက်ရောက်တော့ခင်ဗျားတို့ငိုလိုက်တာပြီးကိုမပြီးနိုင်ဘူးသဘောပါလားဦးစင်းကဒီစကားလေးပြောကျုပ်ကသွားသတိရတယ်အဖေ့သတိရတယ်နော်ညီတော်မောင်ကအခုမနေ့က တရားဟောသွားတဲ့ညီတော်မောင်ကကားတိုက်ခံရတော့ကျွန်တော်ကြိုးပါညာပေါ့အဲ့မှာညီကိုနေရောက်ရံဖြစ်ကြတော့ဥဒုမင်္ဂလညီတော်မောင်လှမ်းကန်လိုက်တကယ်တော့စကန်ကန်တာပါစကန်ကန်တာသူ့တင်မသွားပြီးတော့ဟိုကလည်းအိမ်ကိုအမှုကြီးအောင်ဖွင့်သူ့ပောင်ကိုထိပါတယ်ဆိုပြီးတော့အမှုကြီးအောင်သွားဖွင့်ဖွင့်ပြီးတော့ငိုပြီးတိုင်တော့ဟိုကကြာဖို့နဲ့ကြုတ်ကိုချပါလေရောဗျာ ချပြီးမေးတယ်ရိုက်လဲရိုက်တယ်မေးတယ်မေးတယ်မင်းညီလေးငယ်တုန်းကသေသွားတော့ဘလို့
ဘယ်နဲ့လုံးမလဲกว่าတယ်ဆိုတော့သေတယောက်ယောက်တာပေါ့ဗျာလို့ပြောရင်ဟုတ်တယ်လေကိုအရိုက်ခံနေရပြီဘယ်လိုလို့ကောင်းနိုင်တော့မှာလို့အဲ့တော့ဒီကောင်မရှိယော့အေးတာပဲတယောက်ယောက်တယ်အဲ့တော့အဖေကဒီကောင်နဲ့တကောင်ကျွဲတဲ့နော်အကျဉ်းနာမရှိတဲ့ကောင်နဲ့ရိုင်းဆိုင်တဲ့ကောင်နဲ့ဆိုတော့တလစကားမပြောဘူးအမေကပြောတယ်ငါသားတောင်းပန်လိုက်တယ်ကျုပ်ပြောတာမှားလို့လားလို့မေးတယ်တကောင်ရော့ရင်ဒုက္ခရော့တာပဲအလုရှုပ်တယ်ကျုပ်မပြင်းနိုင်ဘူးလို့အဲ့ဒီစကားကိုခုထိမတောင်းပန်ဘူးအဲ့ဒီကိစ္စနောင်လဲတောင်းပန်မှာမဟုတ်ဘူးသဘောပါသလားဘယ်လိုသူရိုက်ချင်လို့ရိုက်တာအာရမရိုက်တာတို့ရကြီးနိုင်ငယ်ချင်းဗမာပြည်ဒီဝါရပဲဗျမှားရင်မှားမှားရင်မှားတို့နှိပ်ချင်နှိပ်ချင်တာသဘောပါသလားအဲကျုပ်တရားပွဲပိတ်တော့ကလည်းဒီတိုင်းပဲအဲ့တောင်းပန်တယ်မှားနိုင်ဘူးလို့မားလေဆိုကိုရောကိုရောကိုပြောကျုပ်ကတော့မပြောနိုင်ဘူးချင်းတယ်နော်ကိုစုပ်ကင်ထားတဲ့အမှန်တရားကိုတော့သေတောင်လက်လွတ်မှာမဟုတ်ဘူးလို့အဲ့တော့ဘာယော့သွားမှန်ဘူးလားမှန်နေတာလေအဲ့တော့ရေဝတ္တကဒါပဲဒုက္ခကြီးတိုးမဲ့တူတူတော့အဲ့အလုံးကမလုပ်ဘူးကြမ်းနေတတိထားငါဘယ်လိုလုပ်ရင်လွတ်မလဲခုနှစ်နှစ်သားနော်အဲ့ဒါချွေထန်းစင်ကြီးတွေနဲ့တခါတဲ့မင်္ဂလာဆောင်ကြီးပြီးတော့တို့သမီးအိမ်ပါခေါ်တော့တာ9နှစ်သမီးသမီးနဲ့နော်အဲ့တော့အိမ်ပါခေါ်သွားတော့လမ်းပြန်လဲပြန်ရောဒေဝတကြံပြီอืมအားဒီလိုဘလို့ပြေးရမလဲအဆောင်ကျက်တွေကလည်းအများကြီးပဲအဖွားလည်းပြောထားတယ်အရှိအကောင်တွေကထွက်ထွက်ပြေးသွားတာတဲ့အဲ့တော့ဒီကောင်လည်းမပြေးအောင်ဆောင်ကျက်ထားတဲ့ဆိုတော့နောက်ကလုံကြုံကြီးအပြည့်ပါတယ်နော်အခုတော့သူ့မင်္ဂလာတို့ဟိုမှာလုံကြုံကြီးအပြည့်နဲ့အဲ့တော့စဉ်းစားရတယ်ငါဘယ်လိုလွတ်အောင်ရုံးရမလဲတဏှာရောက်တော့ခဏရရွှေထန်းစင်ရအောက်ချဘာလို့မလို့အာကျုပ်ပိုက်တင်နာသွားကျင်ကြီးစွန့်တယ်လို့လို့ကျင်ငယ်စွန့်တယ်လို့နဲ့နည်းနည်းလေးခက်လန်းလန်းလေးသွားခြုံထဲမှာကွဲထိုင်ကြည့်အရေးချေကြည့်မလစ်ဘူးနောက်ကအကုန်ချောင်းနေတာအဲ့တော့တို့သားဘယ်လိုလဲအချိန်လေးဘယ်လိုလုံးပြီးပလားအာနေအိုးနော်အချိန်လေးတော်တော်လေးယူပြီးတော့သူပြန်လာမအီမသားနဲ့ပေါ့ရှုံမဲ့ပြီအမူအရာလေးနဲ့လောက်ရတယ်နော်အဲ့ဒါပြန်တက်သွားတော်တော်လေးသွားပြီပြန်ပြီဟာခဏနေဦးဘိုက်ကနာလာပြန်ပြီသွားပြန်နှစ်ခါသုံးလေးခါကြတော့လူကြီးတွေကဩသူတကယ်အစားမလာလို့ထင်နေမင်္ဂလာဆောင်ဆိုတော့ကြွေးကျင်တာကြွေးသူစားလာတာဆိုတော့ကဲသွားပါစီလွတ်လွတ်လပ်လပ်အဲနည်းနည်းလွတ်လာပြီနည်းနည်းအဆောက်ကျရော့လာပြီရေဝတာကြည့်တယ်ဒါတော့ဆိုရင်โอเคလောက်ပြန်တက်တန်တက်ပြီးသွားနောက်တနေ့ကနေအောင်ဆိုတော့လူကြီးတွေဟာသွားလာပြီလားဟုတ်တယ်ကဲကြံတဲ့အဖွဲတွေသွားနေသွားနေနောက်ကဖြည်းဖြည်းလိုက်ခဲ့ရေဝတ္တအကျံနော်သွားနေသွားနေဆိုတော့ဟိုကလည်းယုံသွားပြီသူခဏခဏဆင်းနေတာဆိုတော့နော်ဟိုစုံမှန်တော့ဟိုထောက်လန်းကြီးကဗမာပြည်ထောက်လန်းကြီးလို့မို့လို့ဖြစ်လိမ့်မယ်သွားမကြည့်ဘူးနော်အည်တွေပါသလားအဖတ်တွေပါသလားသဘောပါသလားလမ်းခြုံနေထိုင်တာပဲဗျာသူကပြောတာနဲ့မေးတာကြော်ပြီးပြန်လာတာပဲเนาะအဲ့တော့ဘာမှကာကနနာမသိဘူးပြီးပို့ချလိုက်ရောတလောကြီးပဲအဲ့တော့အခုလဲအဲ့ဒီလိုပေါ့လေသွားမကြည့်ဘူးမကြည့်ပဲနဲ့ဆိုတော့ရေဝတအခွက်ဆိုင်သွားပြီသွားနေဆိုတော့ကျန်တဲ့အဖွဲသွားနေလူနှစ်ယောက်သုံးယောက်ဖဲကျန်တော့အသာလေးအသံမကြောက်တိတ်တိတ်လေးမလုပ်ပြေးပြီလစ်ပြီအဲ့တော့လွတ်အောင်တခါတည်းဒုံဆိုင်ပြီးပြေးတာနောက်ပြန်လက်မကြည့်ဘူးပြေးပြီးတော့နီးစရာအကြောင်းတကြောင်းလဲတွေ့ရောအကြောင်းနဲ့ဝင်ပြီးတော့အရှင်ဖျားတို့အရှင်ဖျားတို့တပည့်တော်ကဲပါအောင်ဖျားဆိုဟဲ့ကလေးလေးဘယ်နဲ့တော့ဆိုတော့သူ့ကြည့်တော့လဲမင်္ဂလာဆောင်လာတော့ဆိုရွှေတဲလဲငွေတဲလဲဝတ်စားရီကတခါတဲ့ပိုးဖဲဂရီပါတွေနဲ့ဆိုတော့အလွန်တိုက်ရနေတဲ့ကလေးဆိုတော့ဦးစင်းနေကအကြောင်းကဦးစင်းနေဟဲ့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 မင်းသားလေးဘယ်ရလာလဲမင်းသားလေးလားတထေးသားလားမသိဘူးအဲ့တော့ဘယ်ရလာတော့တင်ကန်းဝတ်ချင်လို့ဟာဒီတိုင်းဝတ်ပေးလို့မရဘူးမိပါတယ်ရောမိပါတယ်မပါဘူးမိပါတယ်မပါဘူးမြန်မြန်ဝတ်ဆိုတော့နေသားမအောင်တငယ်လေးမင်းကဘယ်ရလာတာလို့ဟာကျုပ်ကမင်္ဂလာဆောင်ကလာတာကျုပ်ကဥပတိတ်တရဲ့ညီဘယ်သူညီဥပတိတ်တဆိုဘယ်သူရှင်သာရိပုတ္တရာတို့အိမ်မှာရှင်သာရိပုတ္တရာကအကြီးဆုံးမလို့ဥပတိတ်တလို့ခေါ်တာဒါပေမဲ့တို့သာသနာမှာကြတော့လက်ရရအေရတဲ့ကြီးဆိုတော့ဥပဒိဋ္ဌလို့ခေါ်ရတဲ့လူဘူးမှမရှိဘူးသဘောပါသလားယေတိထတာသူတို့တိထတာဘယ်သူတိထတာအဲအရှင်သာသီဘုဒ္ဓရာအရှင်မြတ်ကြီး
Biar dong lelaki lelaki biar. Bahasa binya ya ini deh. Alon tujuh nih buku jisro. Tamatin apa diji? Be upade tak kaya malay. Kalau hawa ni romamu lo juga upade tak ni wo. Sora upade tak sora baru, baduro, sora jiwa dah teriak dale. Oh, siapa ruh tika ma piah, tika ma piah. Siapa ruh apa dim le? Tapi ruh ruh ni ko kau ni yau si dia piah. Tapi ruh angge tu. Tapi ruh apa upade tak lo piara? Siapa ruh kau kau ni dek? Siapa ruh bau dera? Siapa jiwa piah? Tu dek. Asyendari bau dera asyem ya jiwa piah suro. Ah dah sung karut ibu jiwa dah lah. Tema tema tema. Tapi lo jiwa dah bapa piah lo bapa piah suro. Era wasari tiga cah biro takkan. Tiga orang ni ya tiga biro balu biro. Tengah wo biro ni jiwa dah asyendari. Ngaji nane ya nawa lain nara dulu ni mima. Ero ngaji mana ni luro macam. Enya macam macam apa ni usiama. Ero asyem piah lo tapi lo kun biu. Tapi lo tidak lumiau ya mah tuan ni bawa mah tapi logo arahat demi arahat ho tanda ya hari arahat demi arahat ho surat aku tak udin ubi oleh zakab tu bebi oda umle elok konen dah tu bebi oleh surat hari umiu namiu temiu ga lona ini tanya tapi lo bebi apa ya balik balik umiu lona ini tanya kuna mengelar zaman apa oleh jaga terus milik u Tiada sesuatu yang apa ya jenis yang tiada lainnya jenis sambil itu tiada sesuatu yang dah dilihatnya di mana miato amiogu sahaja naik masih membiak la, ada tu miao miao dah la yau dah la miao yau di, bah miao itu, oh miao, ya miao, dah ni dah ambil miao dah miao la yau dah miao la. Tapi amio macam ni dia jauh dia aku, soyam, siapa lagi? Kalau amio tu amio tu dah dah macam solusi ni, dia orang ni lu awam yang mulu amlu a. Cita biaya cilai deh sih, kau ni dah ni, uzin cium lu lu, no, ini taman ni dia gua pilih soy, uzin di taman ni dia gua pandira taman ni lu, jiwa dah taman ni lu, tangki sa taman ni lu, no, taman ni jauji dia gua cibi cium lu lu, tak apa dah lah. Kalau di sini amia Eh, tiang aze wudet he amya turu cunjung, no, naumata dana azan ni deh, mabawu lu le, mabiona. Udu mengelar pertama udu sembiura diyo ama babi. Nah diyo ama udu mengelar gua sentiri indah sura puene koyen buego, pebiro diyo ama sembiuke le, negera hotau muka majiro jau ma, no, tala tandi koyen bawa, wobiro, no, udu ni si ma sabiri te angge le, erikan ebiro udu lu. Soal labi do, jangan wade kajama. Siri naga nabi do, tu mengelak buego, tapi awam bi do, kan juga tapi sini. Elo, di tiada ngaji do, tega ni, muzi kaum ni mian ya doa mesuhi. Jiwa daru, si jiwa dar, si mian jiru lu, si tangki sa tamani ru lu, mana si, bandita tamani ru lu, no, azan azan ni jiri, sini apa sini? Sini adalah, ngaru lu ni resura, di tada na. Tadah na bangun tu tuan ni sura, amio yoga on long ni dah la, amio mia on long ni dah la. Jadi konon ni tadah mana ni jiwa daga tu amio acang tu mesti hula, tu amio apa amio, omio, namio, temio, tapi mia dom amio la, yu dom amio la. Aku tu ramalan tu dulu mia suami ayah semua dah, maya abu suami dom amio amio mia la amio yula. Dah macam no. Amiu itu sura loba doa mohar ini cengkung kita tanya hilulai. Eh, nausun doa me deo miu, mahmiu. Eh, doa bosi dala. Bosi, eh aku tanda nane tu gay ma ko miu ko pinlu. Yahre, cina dala. Eh, amya sura biaya semua ulai na cendong ma miya doa miu nuh pih ma mulu. Esen biaya, oh nade lo ye dia piba piya. Sura yahre adu kemudahan bilai video. Tepatnya, alon kau wilan ti kau ne ludu wile, ayau bau ne de, siado ma tuan ni. Kacang kadiya, wania yiwada, kadiya, wania yiwada lu, dulu kau le, siado ni yiwada, pada le? Siado, amatan su nyau kelaut ini, cakau nyibo ma, kau kau nyibo ma, tuan biro daya jin. Ini terhingu cara, sendiri bodoh, siapa juga tu ni lecuh bilabi deh, ni ngelecuh bilabi, tengah mau doa bilah, terhingu cara, mian suap ya,
ตาวที่บีเจดีวันเจ้าหน่อมาแต่เรื่องตรงนี้ตรงขึ้นบ้านเนี่ยเชียงพยาเนี่ยยี่ดอกมองเลยติงงานวัวบีบีลูกเปลี่ยวเลยไอ้เราโกยเงินเลยจะพาเรียบเชียงนี่ชาเลยตุกขมยาชาโรตัวนี่นี่เลยเปลี่ยวบ้านเลยพยาจะยี่ดอกสาวเชียงอ่ะตัวกุ้งผิวบ้าโกยยี่พายอ่ะกูไอ้เราตุมาดาวันชีเดียวตัวมีสวาพยาเจ้ามันเนาะมีสวาพยากันดับบันสันนันดีดีดับเป็นยูดับเป็นยูเนี่ยเนี่ยเราเชียงปีบีโจเจ้าหัวตีดอกตาลีบุรุษอ่ะนิโอว่าขนาดไซ
Mingla sama. Eh, warung jaro. Mingla masa musuro. Wazu uga mingla sama. Eh, mingla sama ni cuit biar jaro. Wawen doyo. Wawen doyo itu apa? Si tadi buat doa jenis si. Biasa piaga dah tera mudah. Eh, warung dong lah sama. Warung dong lah biar mana. Sekarang ibu dah tahu mana siapa, jadi kita tahu agam juga. So, saya suka piala singkronomaji. Eh, ye wadah si, ngaruh le dulu dua ribu. So, saya suka piala singkronomaji kurang jam, betul kurang jam. Eh, kurang erima lewe yang leya yang anti di sisi ini dulu jam. Eh, lo, ye wadah lega, siapa orang mah, warung belau, tahu lah, kemudian dia terbalik atau leda, yang mana piala, apa piala? Bayar lupa, oh nanti di yangnya ni mionu yang lupa, so yang na bi bisu tu mah oh miosi deh lah, ha miosi piu dua, kama bawa niora, zadi nioro, jam yo, zadi lo kan cuda cuchin lo cuda lah, ubaran culo cuda lah, ubaran ada tu lo cuda lah, tena culo cuda lah. Tapi tenan niora, ubaran niora, ubaran niora, kamaruan niora, dulu mudah aula. Eh lo, ye wadah di tiada atau bisogrega ye, tu ma, kamu kong ayu ni bawa dama de tenan, masih. Kalau tenan masih lo, di bawa pada wujudan aku tenan lay di lah. Belai lo, di tu ye sema, tenan ye lawmu, masih lo, wujudan biza, tu biza muzi ma, balau ni. Yang ye law ni lo, si dah kena benda apa? Kau kan apa ini? Bercinta cinta, mera tu lah, mera tu. Kau warung tu lah, lonci, ciri orang ni lelap si biye, naik lelap si biye. Enam berdaya cinta, si biro, si biye ni dah batas sal. Tuh batas sal tu, aman tiye, tenar lari lah. Ti tenar lari lari soal, lari lo lari lah, mati lo lari lah. Cici di mana curi ni tuai thale? Tenar aku luar muthar. Awalnya amang phone ni lo tenar ye lawan lo, yang ni dah, kemarin lo ko mio ko amang ni kat dia lah, mesti u, pelawang aku korang juga, pelawang aku wajar ka, betul mio lo, ah betul mio, kalau mio ni mio lo kau mungkin naik, siapa, tapi kemarin bah mio ni, oh nanti mio ni, bah mio ni, pelawang la la. Ah, aku ayang aku, mewah juga lah. Bahan mewah itu, cina tu lah. Bermewah sih mah, bahannya ni. Cina tu lah. Elok ayam mewah nanti dua lah, tu pinjanya nanti dua biso, pinjanya tivi so gaya bahan sih tau. Eh, ni awal lah, awal zaman sih tau. Awal zaman sih ye. Tenang, luar mohon aje. Aku kemarin tenang leau jauh ni deh sura. Awalnya Allah mohon dia suara, ati silola, masilola. Eh, ati suara dari pinya bauhara. Elo, dari le masih, pinya le masih, ati nya masih doa usul. Tenai lau ni do, bade sahaya. Cina dala, elo aku jiwada, tenai kan ni bayi biaulai. Nyai biaulai do, warung tu la, atuh lai da, bapit doa. Yang apa bisu tu mata nama Yuzi, silo, tenai piat doa. Piatu orang tu dua nauta doka yau saya ajau, macam mana? Hari cima be, walai cuko. Piatu apa yang ni dekwa si si dari bodoh dari usau ni, tangga apa esia? Si ye benda si aku cual lah, ye benda alat dia, ko syaruan. Apa ini ya tua? Yang mana piatu ama, taman yang mana mahu salah bayinya, mana? Salah bayinya sura, apa ini coba? Adi wida si dobriya. Bawa ini wada, dewa segu, dewa toda, hobi no? Ini ni ane, ya ni lo tuga. Ini wida apa ini ne? Biasa apa ane tu cuala raga, yang ngaya,
Yahan berapa? 现在你不知道什么毛格拉米，你喊俺呀，就阿拉了，都把路来做，你说别先对，俺们当看那季节的，看那古里代季啊，这操，你喊俺呀，这人不都莫对，江帮俺呀，都下着雨的嘛，盘山来的，盘山来的说了，干出来被被烧着了，这古呢烧着了，哎，咱们这家嘛，干出来烧开了，古罗的嘛拉根工表家嘛呗，喏，哎，老古，都不露露来的说，江帮俺呀，把那烧来的。 多呢，稍微久呢的，哎呦，多呢，烂嘛，地哪里土家哪里，别说别辛苦了，别几个，抓着，烂瓜烂种类的苦药，烂种类的苦药着，现在那个现腌，也比着别说别好笑，先偏的，这边两个着，有的那巧色味的偏的，下着多没烂，有的那新叶不大林里的。 下着过药铺水，地两个多人，有的拿巧色喂把的片，庙里院里那大大爷爷片单多路哑巴的，这边两个多人了，有的拿东西喂喂的，不拉会喂的，有的拿东西喂喂的，咱片两家把的片的，但因为地两嘛院里庙里不是吧？多几个片比多没片，哎呦，下面片，这边都是白两个多没说的，没洗到木板了，没说片的，小茶。 小车了，没说偏辛苦了，没几个。哎，咱六百人过，六天新队伍里八了，不都嘞？好，新队伍里来困难的大，不老。既然咱们那里，咱们那里喏，哎，出家的咱们个人六百手臂包了，没有。哎，这句话怎讲？我比多，俺咱拉咱没老板呢，好了，俺咱们好照顾，不都打皮多。 哎，平安大道那龙队慢也慢得老多嘛，卡的真难嘛，真难，真难的。哎呦，地沟子卡，这多比说，俺咋办路出来了，淹了，靠了，淹了，漏了也，够嘛，够多撇嘛，阿够多撇。阿够来几？伢喊哪里？伢喊说呢？这个县里，弟弟，现在一千元没多少呗，但没不都没了。现在屋里，不都没人？现在屋里不能那啥了。 困难的大，哎，你困难的大，现在屋里八拉的，没说别，没，没了，现在那个也喊你谁来着？妈妈别的，困难的大，一个大，哎，现在屋里八八的别，哎，这屋里八人多啷个多，别多，别说别辛苦了，没几个，喏，哎呦，你有的那巧色可以啊，多也多，家里那么过，有的那东西可以啊，多样，是了，不都没了，哎，大家讲些。 你喊那么天机的，这个么天机，这一节的把那把也咱那不都没了？哎，都算呢，都教呢。俺们那边属于天地路嘞，没有，这几边属于阳天机的路嘞。路既然既然好铺，路俺们这里啦，好，俺们都空呢，都没修了。哎，咱来变下戏啊，对，喏。 没说别辛苦了，没几个。现在屋里八人，你啷个多做？说多了，爸妈、老妈、阿超、阿爸，没样能的，啷个越吃越多。多了，哎，你啷个越来比？说啦呢？哎，你啷个小嘛？你家的多少那、多少那、这边少那、强少那、苗少那、矮少那、矮少那，阿弟弟没修了？哎，那里阿哥老啊，现在屋里庙里，不都庙里？ 现在屋里呢，骨头表白的说了，现在屋里地兰的拉比说了呢，俺俺都骨头里拉比，哎，以前嘛，别说别的，这个没着，怎么办的啦？俺说俺培养呗，俺培养啊，这骨头讲了漏的啦，漏不，别说别的，给金牛不讲了，啊，这么些别说别的，咱们地兰地是看啊，地包骨多单也，地包骨骨奇妙，现在屋里没来人，都说俺们喏，怎么办的啦？ 哎，那现在屋里办的了，懒得下楼嘛，楼嘛单位楼里啊，现在屋里，那没说别的，我叫多少了？现在屋里多，现在屋里办不来，多现在屋里办不来，那得地，两个多少那当中那强中那苗中那矮中那矮中那，哎，你啊，地地多，他妈的哇，那得要看那哪里比现在屋里个不着家，把大家两码的看的，哪是呀，少红的呢，就住家，哎，那现在屋现在屋里啊，都楼嘞，还得啊，楼看不嘛，将来也喊你有，面大比着，楼咱追没呀。 好不啦？哎，那可能等大里，俺们咱们算不啦？算的，哎，那没说别的，对。
Hasin tari bodra bala, shiba moglan bala, the goshin yi bala lu, medala. Di landwe, the gate as one shiri lu abdule. Shinde wuli, ela du bawa, tanda yanga, pugere, kaumu gudu, sesane du. Tu pugere, chowdi aria, dima tesharo mamulu. Shinde wuli go, miao sabido, da lala ba ayama, idre, pogu, dajong piare, sura, miao sabia, da chimio ma wu. Ela konane dale weso be attend the lura. Hey, ramu tamani simbu wes simbu wesura. Doa di tamani itu ayung biu video puzo ap. Tapi apa bilai? Eh, orang ini kono ni amatan lakau ne sendiri le palar. Lantas cawu rumah, mabem mabam masem ye menyu menyi. Ni biau dong mu cobe kiyu cawu itu dua lu. Yale, luwe wushu dia le song song lama sazia tau sia nazia kuzia bama puzia melurau. Betul soan. Eh, lura gua betul iya lura le. Eh, dari alu, tuh tabu lulu, no? Enam ni sendiri puli sembia jine, dekahan ni lupa dua lagi jadu, mian suami jadu, ibu dah jom mau yau, yau tu sendiri ibu dah si tua bi mian suami jadu, cimiau biro, ni de, ni biro, dapat day nai, dalam day nai, erima, eh sendiri mian suami jadu, terendau, so yahan ni de, erima balar, putu sendiri yahan ni le balar, di ngaya erima, erap putu sendiri yahan ni ya balar suro. Lagapa kuar, mana jimulu, mana jia, hamba bala. Senarai bodra sura gombong jisi ni lu, di mana iwan ni ni la, sizi abi, balu dalam ni le, jangan le, sui jangan ni le, heilu. No kana guru dia jisura aji ji, no di mana jangan ni aku ngaruh ni le, jangan maji, no, di mana ekon ni, bahan ni, jikatitan ni, bahama luli di, macam. So hari mana yangu ya, dongsau caca nana. Ayah aku apa pun, keriba, muiya, cina, orang kau, oh, abis semua sura. Oh, song kau sura mana? Song kau meluri ada bunyi, meluri langkat. Nanti, eh nama yang masih u, tapi apa lagi? Eh, cinta, cinta buli ada balas cinta, cinta itu dah ya, soalnya sura. Amatan, tiada tiada, yang ramya terendong sampai lu, ya, ya, tu putus ini, yang ini nampaga biasa deh. Mena jia hamba barang apa? Damia syaroni jiwada, syaroni jiwada ni nama jia. Tapi kalau nama jia om media kan pihantar le, temanya, no? Facebook buat ni down om ya om halu pih maba, hala. Ado, dah jia ado dalam jia jia jauh si babu, tu tuhi de. Ailo tuhi ni dah aku, betul betul. Hei, mian suapia, turu peri, bah tuhi ni le jile do hot TV. Tido, oh, di luna, so video. Okay, now ni piannya mah, hey, so video. Piannya cima, biasa apa piannya guru mengajikan. Eri yahanji nabaye, atau sound ni, main ni awal lupa. Tegurone, kau bina? Yahan nabaye, atau sound ni, main ni awal tegurone lupa video mah. Okay, piannya tu, so orang tanggaranya piannya sini berdaga, lain nose, sini berdaga. Di sana mah pun ni dia piannya lagi bu. Ero. Lain no se video kan, alam le pihon tu ayok kan pihon mi bivi sura, sini benda kan tulung kan, pihon apa sura, degori balu lagi, show tengah lagi, degori u, show tengah lagi sura, adi sya tu ni lah beman ni lah, sya romah ni lah bahmi ni siro, eh sya beman ni macam pihon apa, elo adi jorin ya, tuan jorin lulu lah bi sura macam, macam apa pihon sih kalau macam ni kan, tu cuma thane degori u, show tengah lagi, show tengah lagi, hoi hai ini benda, dulu canggih le pih siro balu, teriak. Tadi yang ha, ngah cebu jangan, ha ngah tau tau mui jangan, ha niu ha dah, pun dah putus semulu no, lojong ni dah. Yang mana soal dari meluru, elo putus yang yang ni bibi, ha ngah lo tapi jangan bibi, ngah lo bah jangan bibo, solo ha lo susu pihon juga unsur semua. Macam pihon cawan ni dah, cawan dah ni, macam cawan dah, di ni pihon tua aja, pihon tua aja lo, do, wenzia lan le, si. Cuaca yang lain le, berdoa lu doa mana le, baripin ni. Ha, aku lo, aku nak jauh ni, macam lo, ha, ngaruh lama lah, mama buka dina we, ngaruh dina tu lah, mama buih dia mau. Ha, aku malih, aku lo tangguh, aku dah we, siapa mau yau, mau yau. Ha, aku mah, aku lo debi, ha, aku de, so apa mau de, kek piul lah piul. Ha, iyo, ngaruh piul lah, ngaruh jana, mau iwa. Dengaru lalu, balu dah. Tukur ne panjang thana, ha, ngaru lo luai bi, cobi do, dulu cebi pianya, tawat cebi yau bo ni, yau do,
วิธากาเจ้ามาเยี่ยส่งกันเป็นว่าเจ้ากันวิธากาเจ้ามาเยี่ยมาลุ้นเลยขยี้ปัญหาเลยมีสวาพยานในตัวอย่างนั้นเราดีกูส่งกันแต่เลี้ยงยาสีดูเลยขมิ้นเราเมียวิธากาเจ้ามาเยี่ยสุราเลยคนนั้นเนี่ยตมีกับบาปีนะเอ้คุณมาเลยดีละเชียงเว้ยไม่บกุรีบาจัดเบียกันเลยเนาะเออคนนั้นเนี่ยตมีกับบาดีทาร์ เอออะไรอย่างนี้สั่งลีบาร์ดียาโกจานาท่าโตดาบันดีดาโตดาบันตีเดียสุราบาปิดาเมื่อสั่งพยาสูงมาวันเอกินจำยออ่ะวันเอกินเนี่ยสุราตัวมันเมียเมียเนี่ยดีปีนยาสีดวงอดีตดีละอดีตเสียจ้าอดีตปีนยาอดีตดีละสุราใครเมียเนี่ยดีละอดีตเสียจ้าสุราไม่ยิ่งไม่ใหญ่มาพาวกับปีนเนี่ยเสียปีนยาสุราตู้เย็นเนี่ยมาปีนยาเกินเนี่ย ปีนี้เกินนี่เราขมิ้นเราจุดดูลูกใส่กูตั้งนานยี่ล้านตั้งนานยี่ล้านฮะปีนี้ใส่เช่นมาจุดรู้คุณจีที่นี่ยามาวิธากาเจ้ามาเยียบยานาเราดีพยานาเราอุจินินโนเสดาบ่โนเสดาปัทมาอุจงอะไรคุณนักปีสีเมื่อไงอุจินินเดบานเนี่ยยันด้วยอะไรมันเนี่ยสอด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 ส
ชาวบ้านนี่ชาวบ้านจ่าได้มาเปล่าจุดดุดองตึงงานเนี่ยตะบี้มะเน่ลุอยู่ล่ะอะเสอรงว่าเจ้านี่เปล่าจุดดุเปลี่ยนตัวแล้วชาวบ้านนี่เปล่าสิล่ะชาวบ้านบ่ว่านี่ดาดิดุดิตองวยเนี่ยตะบี้เต็ดผุล่ะเด้อจุดดุนี่มาสู้ดิตองสู้โลเปล่าตาเอ็งนอกก็ยะหันนี่จันเนี่ยยะหันนี่ลาတော့วิสาขะเจ้ามาเนี่ยชอบเปลี่ยนเนี่ยดาล็อกก็บ่อาชีพยาโดเนาะตาลียีวดะ ตาลียีวดะอีโกยินเลดันยีวดะเนี่ยตะเรนต้องว่าดาอศีเปียล่ะพะยาอศีเปียรู้โกยินเลยยีวดะจ้องตัวดาอมลีตะกมายีเอบ่ามาบ่ปูเนี่ยตะกมายีรู้จ้องมาบ่ရှိတယ်หาดิတောင်ဟိုมาရှိတယ်เนาะอีตลีไม่ดิอเมริกันไม่ดิเนาะอสงบ่ရှိဘူးล่ะเอ้จุรุจีเกดาไม่ดิไชน่าตะคู่มาบ่ရှိဘူးตบอบังล่ะ เอลโลทูจาไล่เดอะต้องส่องปิสิเดเนี่ยตะกมายีเออล้นโกสีเป็นน่ะดีโกรอเลบ่มาปูเสียไม่ใช่หรอกเปียจุโตรซอรอภีบะนะမျိုးဖြစ်นะမျိုးဖြစ်นี่တော့วิสังขะเจ้ามานี่อ่ะตู้ยินเนี่ยมาบ่ရှိတော့ปัญญาရှိนี่ล่ะบ่ရှိนี่เนี่ยญัสวะพะยาเยอสงมาฤเก้งนี่แหละปกโกญาณปัญญาရှိแหละปกโกซอรอยะหันดอฤโกปุถุชนน่ะซอยิงอ่ะดีโกรอฤမျိုးๆเปียวนี่โคโกรอก็ตะမျိုးดีโกรอตะမျိုးลุ้มတော့ ตบบาดล่ะปัญญาแม่ฤาตะค้นပြောလိုက်ตะค้นဝေဖန်လို့ကိုမဆုံးနိုင်ဘူးသူတို့ပဲအသိသူတို့ပဲသတ်ဒီနေ့ဆိုရင်ဥစ္စာတို့ကြည်နေရတဲ့ခုတ်ခေမီဒီယာလောကမှာအတယောက်ကတမျိုးပြောလိုက်တယောက်ကဒက်ခနဲ့ပက်ခနဲ့ဝေဖန်ချလိုက်ပြီနောက်တစ်ယောက်ကနောက်တစ်မျိုးနောက်တစ်ယောက်ဒက်ခနဲ့ပက်ခနဲ့ပြောချလိုက်ပြန်အမလီပညာရှိတွေပေါ်လိုက်တာတို့တောင်ဘာမှပြောစရာမရှိတော့ဘူးသဘောပါသလားသူတို့ပဲအသိ
ဒီဖြစ်နှစ်ခုထူးသဖြင့်ထူးကြမှုတစ်ခုတော့ရှိနေပြီ။ဘာရှိနေပြီ။ရှင်ရကိုတော်ကြီးတွေပြောစကားအရာဆိုရင်ရှင်ယောဒာလေးနေတဲ့ယေဝရှားတော်နေယေဝဒါလို့ဆိုတဲ့အတွက်အမှန်တကယ်ရှားတော်ဖြစ်ရမယ်။နောက်ကယဟန်တွေရဲ့အဖြစ်အရာဆိုရင်ဒါဟာရှင်ယေဝဒါသည်တန်မှန်ယဟန်နာတော့မဖြစ်နဲ့။တန်မှန်ပုဂ္ဂိုလ်မဖြစ်နိုင်တော့ဘူးတဲ့။ အဘိညာတကုန်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပဲဖြစ်မယ်။ဒီအကြောင်းကိုအမှန်သိနိုင်တာကမြတ်စွာဘုရား။မြတ်စွာဘုရားကိုငါဒီအကြောင်းရှောက်ချင်းဖြင့်များစွာသောတတ္တဝါတို့ရဲ့အကျိုးစီးပွားဖြစ်ထွန်းစရာအကြောင်းရှိတယ်။ဟုတ်ပါလား။ဘု து အတွေးတော့။ပညာရှိတွေဝိသံခါအတွေးမလုံးနဲ့ဘု து အတွေးတော့။ပညာရှိ။ဝိသံခါဘာနဲ့တွေးတာလဲ။ ပညာနဲ့တွေးတာညာပညာဆိုတာဒါပဲနေရာတကာမှာချင့်ချိန်ဖို့စဉ်းစားဖို့မျှော်မြင်တတ်ဖို့လိုအပ်မလိုအပ်ကိုယ်ကြိုက်တစ်ခုတည်းကြည့်ပြီးဝေမန်နေမယ်ဆိုရင်လောကမှာအဆင်ပြေစရာအကြောင်းရှိပါဘူး။ငြိမ်းချမ်းစရာအကြောင်းရှိပါဘူး။ဂျိနတ်သလားသဘောပေါက်သလားကဲကောင်းပြီအဲ့ဒီမှာမှဝိသကာအကြောင်းမှကြီးကဒါကတော့အကွက်ရပြီတဲ့တို့ထူးခြားတဲ့ဖြစ်စဉ်ကိုလောကသားတွေသိဖို့ဆိုပြီးတော့ မြတ်စွာဘုရားအမှုရှိတဲ့တန်ခါး900လဲနေ့လဲဆွန်းစားကြွလာရောဆုံးကပ်ပြီးတာနဲ့ဝိသကာအကြောင်းမှကြီးကရှောက်တယ်အရှင်ဘုရားတဲ့
Shin Piyaru, Dini Shadows, Jivodasi, Jwadwajareka, Pianare, Yahando Miyagu, the Biro, the Rinzaga, Mimiane Kama, Apshib and Namyopin. Namyopin, the Chodo, Yahamyanga, Chado, Jivodai, Nia, the Shadow, Amadan, Sia Pimban, Nia, Kongbar, Nia, Lubiova, and Pia, the Chodo, Yahando Miyado, a true rule, those only in a peace only, alone two jar and Nia, Lubiova, and Pia. Shin Piya. เอ้อเบซกากะอำมันဖြစ်ပါတယ်ဟုတ်ကဲ့လားဘယ်သူကမေးလဲဝိသံခเจ้าမှာကဘယ်သူကမေးလဲဘယ်သူကိုမေးတာလဲဘာလိုခြင်းလို့မေးတာလဲအေးတရားလိုခြင်းလို့မေးတာပညာတရားလိုခြင်းလို့မေးတာဝိသံခเจ้าမှာကဘယ်ဟာအမှန်ဘယ်ဟာမှန်သူမသိဘူးလားသူညာပညာနဲ့သိပြီသားအဲ့တော့ဒါကိုအကြောင်းပြုပြီးမြတ်စွာဘုရားထံကအဆုံးမတရားကိုလိုခြင်းလို့ เยวดาหาชาโรมานีเดลุပြောတယ်ဖះအဲ့တော့တချို့သောယဟန်တွေကရှာတော့မှာတချို့သောယဟန်တွေကထူးကြတဲ့တိုက်တာတွေနဲ့သိတင့်တယ်လို့ပြောတယ်အရှင်ဖះအဲ့ဒါပဲအမှန်လဲဆိုတော့မြတ်စွာဘုရားကကာမေဝယရိဝယင်ကြီးရင်းကြီးနေနေဝယရိဝထလင်းယထအရဟံတော်ဝိဟရန္တိတံဘူမိရာမနေယကံကာမေဝယောနိုင်မူနေဖြစ်စေ Yadi to Madaba Arinyewa Donai Mulepisi Nainewa Chain Wanya Neya Ayanai Mulepisi Yadi to Madaba Talika Talewa Jigo Mia Dongong Gamu Ayanai Mulepisi Yata Ajay Yanai Arahando Yahanda Dodi Weherandi Nijago E Dambumi Tonia Ayadi Ramaniyakam Mwileyo Nithe Pweji Babi Daga Miaswa Piyaka Dito Miaswa Piyaka Babi Odo Alay Suro Taungung Mawe Nini Chaiwa Mawe Nini How do you know? Yua Mawe Nini Miu Mawe Nini Padu Nire Iyad Yahanda Nire Iyad Kuna Piyo Da Bema Nire Niyad Yahanda Sura Bashire Bogo Bashire Bogo เอออติญญาณปัญญาရှိတဲ့လူနေတဲ့အရဟာဘယ်ရမှာနေနေမွေ့လျော်ပဲကြီးပဲတက္ကမကြီးဟုတ်ပါလားဒါဖြင့်အติญญาณမဲ့နေတဲ့အခုခင်ဗျားတို့တဏှာရေလောင်းခံရတဲ့ပုံကိုတွေကတော့ဘယ်ရနေနေပြောစရာအကြောင်းကဲအားလုံးလည်းအိတ်ချင်လာပြီနော်အဲ့တော့တရားသိတော့မှာပညာမဲ့တဲ့ပုံကမှာ တော်နေနေမြို့နေနေသူ့အတွက်လိုအင်းပြည့်တယ်လို့မရှိဘူးတောင်းမနေတဲ့လူကလည်းသူ့တောကိုညီညူပြီးတော့ဒီမှာနေရလို့ဘာမှအဆင်မပြေဘူးမြို့မှာနေတဲ့လူရောမေးကြည့်အဆင်ပြေသလားလို့အမလေးအရှင်ဘုရားကားတွေကကြာသွားလာတာစိတ်ပြက်လွန်းလို့ဒါဖြင့်မင်းမြို့မနေနဲ့ဆိုတော့လဲမရဘူးတောနေတော့ဘာမှအဆင်ပြေဘူးအရှင်ဘုရားဖြားလို့နာလို့မှကုမသားမယ်လို့မရှိဘူးဆိုမင်းမြို့သွားနေတော့ဆိုတော့လဲမနေနိုင်ဘူး เออปัญญาแม่ละหลุมมาต้อมมานี่ๆမြို့มานี่ๆជីကုန်းထက်มานี่ๆဂျိုင်းဝမ်းมานี่ๆဘဲมานี่ๆဆင်မပြေဘူးအခုမြတ်စွာဘုရားကဂါမေဝယွာ၌မူလဲဖြစ်စေယတိထိုးမတပါအရိညေဝတောနိုင်မူလဲဖြစ်စေယွာမှာပဲနေနေတောထဲမှာပဲနေနေတောင်းဝမှာပဲနေနေမြေပြတ်မှာပဲနေနေဘယ်သူအတွက်တို့ယဟန္တာပုဂ္ဂိုလ်အတွက်မမွေ့လျော်စရာအရာသူ့မှာဘာရှိနေလို့ ปัญญาရှိတယ်လို့အဲ့တော့ယဟန္တာတို့ရဲ့စိတ်ကိုတုံလုံးနိုင်တဲ့အကြောင်းမရှိတော့ယဟန္တာတို့မှာဖုဒ္ဒသာလောကဓမ္မဟိစိတ်တန်ယတနာကပတိမရှိဘူးလားအဲ့တော့လောကဓာတ်တွေဘယ်လိုကြုံကြုံသူတို့မှာတုံလုံးเสียအကြောင်းမရှိတော့ဘူးဆိုတော့ပညာရှိတွေအတွက်ကြတော့မမွေ့လျော်เสียအရဆိုတာမရှိဘူးအဲ့တော့ဒီမှာဝิญญาณံပိဇံတဏှာသိနေဟောဆိုတဲ့အတိုင်းတဏှာကြီးအလောင်းခံရတဲ့ပညာမဲ့တွေကြတော့ဘယ်အရမှနေ
American, Pema Biosia Gaun, Pema Nidasia Gaun, Yahana Suino, Beya Dua Dua, the Bobadra, Tavin do a same of Yip Shinida, Bayi Launilu, Jinadala, Ela Widaga Jauma Yia, Tuma Yambina Shido, Pinya Shi, a twin and a duula.
เออยังนับไปเอพี่กูยังนี่เปล่าเปล่าพี่นี่เด้บ้านยานเนี่ยหอยงตรงก้าเว็บันตรงตาเชียงซีเดล่ะไม่ใช่บุปัญญาสิบีบีอ๋อดาตีบียังไงยามยาสวาพี่จ้าลาลุเชียงยี่วัดก้าตะโกนเนี่ยปูโจท่าละดียังนี่นับไปก็รอดาตุลุปัญญาเร่เชียงมาพี่สิไม่ลุปัญญาอยู่ยังเส้นมังโอ้ตัวเกล้าเบลุยามปัญญาเนี่ยไม่ได้อยู่ละตีบีแม่ตุตีทามีดีใจนี่เดล่ะเตียยาวตรงเดล่ะ อ๋ออาจารย์ส่งนายเตียยาวตั้งแต่ละปัญญาสิโรย์อาจุยตบบาสไลเออไอ้เรามาเยาวดาดีเนาะคนนั้นเนี่ยอยู่ในสิบเอ็มเอปัญญาไม่ได้รู้ละปัญญาสิได้รู้แล้วปัญญาสิบีบีตู้ก็สองสาวคนละอเมียวเมียต่ออเมียวก็สองสาวบ้าลูกมาสู้ละสู้แล้วตู้อเมียวตู้จีรบ้าอเมียวตัวด้วย โอ้มิวนามิวเตมิวดังนี้มีอะไรมิวละยูดอมิวละดังนี้ยูดอมิวส่วนสองชั่วโมงมาแล้วเพี้ยนมาเออเราได้โอเปนไอเชนไอโมดูปีบีดอลูกเอามายูมุละเฮ้ยยูดอมิวดอปีนี้สิ่งใดโมดูตูปีบีดอลูกเอามายูมุละเฮ้ยยูดอมิวดอปีนี้สิ่งใดโมดูตูปีบีดอลูกเอามายูมุละเฮ้ยยูดอมิวดอปีนี้สิ่งใดโมดูตูปีบีดอลูกเอามายูมุละเฮ้ยยูดอมิวดอปีนี้สิ่งใดโมดูตูปีบีดอลูกเอามายูมุละเฮ้ยยูดอมิวดอปีนี้สิ่งใดโมดูตูปีบีดอลูกเอามายูมุละเฮ้ยยูด
la dhoda go moha go bedu ye lao ni lo lo tana ye lao tana ye lao ni so tana mana deti nga go nga ha nga ausa nga chai ne da kai ni loka ma ba ma asin pi sia chao ero nga chai tu chai kai ni ya ma la a chao ju sin jin ya ma de ke loka ma si ya do a chao dia ne a chao ju a long a phit pi yin a be ha mye le be ha pai le da phi ko phit chin na de lou ni sia a chao ma si do lu myao chin yin ba ye lao nyan ye lao lu myao chin yin ero aku ye wada ba ye lao ke ញ៉ាញ់យីឡောင်းတော့သူ့တန်းတရားဘေးဒုက္ခကမလွတ်ဘူးလားလွတ်တော့မြတ်စွာဘုရားကတောင်ချီးမွမ်းသွားတယ်တောမာနေနေမြို့မာနေနေဂျိုင်ဝမ်းမာနေနေတောင်ပေါ်မာနေနေနေခြင်းရာမာနေယဟန္တာတို့နေတဲ့အရဟံမွေလျော်ပွဲရပဲဆိုတော့ယေဝတ္တရှားတော့နေခုနှစ်နှစ်သားလေးပြင်းစရာမကောင်းဘူးလားအဲ့တော့ယေဝတ္တအတွက်တော့ပြင်းစရာမရှိဘူးအဲ့ဒီခေါင်ခေါင်အရဟံပိတ္တာတို့နေတဲ့အရာတဲ့ယဟန္တရာဆိုတယ်ဆိုတော့
ยาเยี่ยมมาลูกเสียลูกชีเดมันมวยในเดียวเสียเจ้าชีเอ้อบาหยีเหล่าเนี่ยดีอาชีบาหยีเหล่าเนี่ยไหมเอ้อไม่ยอยอบ่บ่ซาซาเนี่ยตนาหยีเหล่าขันเนี่ยมันละญานหยีเหล่าเนี่ยไม่ใช่ครับจีนะพี่น้องถ้าเพียงตรีถาวริยาสายปัญญาเนี่ยจีบดุโกบดุจีมาตุรวาโกปิดเต็มเวบันชุ่งชาบุละโกจ้องโกตีบุละฮะโดมโยอ่ะบาမျိုးดิโล โอ้မျိုးนามမျိုးเตမျိုးดาဖြင့်ဒီမျိုးကိုစောင့်ချောက်ကြမလားလွတ်အောင်ယုံကြမလားအဲလွတ်အောင်ယုံမယ်ဆိုတတိထာဝရိယစိုက်ပညာနဲ့ကြည်ခန္ဓာဘာနှပါအာလောဝဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလားတာကသစ္စာဘယ်နှချက်ကဲအေးကဲတို့သစ္စာ၄ချက်တပြိုင်တည်းကိုင်မှသာလျှင် တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်စားသောတတိမလျော့သောဇွဲလုံးလာဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်မိမိတို့ရဲ့ဝိညာဉ်အသီးသီးကိုဉာဏ်ရည်လောင်းနိုင်အောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့